အားလုံးပဲမင်္ဂလာပါဗောမြင့်ပါချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဘလုံးသမားတဦးစီတိုင်းရဲ့အိမ်မက်ကဘာတွေဖြစ်လာနိုင်တယ်လဲဘလုံးတယောက်စုရာယူဘူးလားဒါမှမဟုတ်ဝေမျက်များရှာပြီးတော့စူပလာအောင်မြင်မှုတွေကိုရယူနိုင်ဘူးလားဘလုံးပဲဖြစ်ဖြစ်ပါအချက်ကပြောခဲ့တဲ့အချက်တွေရရှိပိုင်ဆိုင်နိုင်မှုဆိုရင်တော့ထိတ်တန့်ကလပ်တစ်ခုမှာပါဝင်ကစားနိုင်မှုတော့လိုအပ်ပါလိမ
ထေတန်ကလပ်တွေမှာမကစားဘူးတဲ့ထေတန်ကစားသမားလို့သတ်မှတ်လို့ရမယ်သူတို့ချုပ်လဲရှင်းနေပါသေးတယ်သူတို့တွေကတော့နံပါတ်1နိုဘယ်ဖီကီယာလိုင်ယွန်အသင်းနဲ့အတူ2019-2020ဘောလုံးရာသီမှာပြသခဲ့တဲ့ချစ်စွမ်းနေကြောင့်ဖီကီယာကိုဘောလုံးလောကရဲ့ထေတန်ကလပ်တွေကသတိထားခဲ့မိပါတယ် ပရီးမီးယားလိဂ်ထည်သီးကလပ်ဖြစ်တဲ့လီဗာပူးအသင်းဟာဖီကီယာကိုခေါ်ယူဖို့အတွက်ကြိုးစားခဲ့ပြီးပါတယ်အဲဒီကာလကဖီကီယာရဲ့ခြေစွမ်းနေကြောင့်တန်ကြီးကလည်းပေါင်တန်80တိရှိခဲ့တာဖြစ်ပါတယ်ဒါပေမဲ့ဖီကီယာအနေနဲ့အပြောင်းအရွှေ့ဖြစ်လို့စဲစဲမှာပဲဒူးတန်ရရရှိနေတဲ့အကြောင်းသတင်းထွက်ပေါ်လာခဲ့ပြီးလီဗာပူးဘက်ကလည်းတန်ရရှိနေတဲ့ကစားသမားကိုခေါ်ယူဖို့လက်တွန့်သွားခဲ့ပ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဖြစ်ပွားရေးအကြောင်းကိုပြောပြပေးမယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ဖြစ်ပွားရေးအကြောင်းကိုပြောပြပေးမယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ဖြစ်ပွားရေးအကြောင်းကိုပြောပြပေးမယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ဖြစ်ပွားရေးအကြောင်းကိုပြောပြပေးမယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ဖြစ်ပွားရေးအကြောင်းကိုပြောပြပေးမယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ဖြစ်
ne professional kasa thama bwa sa tin kae pi lo Everton tin ma nit shi la mya kasa kae de Leighton Baines ha soe no England ye akang song pe nauk khan tu tu u phit tat mat chin khan tha ya da phit par de ara pye Leighton Baines ka nauk khan lu tu u ga ni ko twe a mya song kasa thama cinema pa win ni bi kasa thama bwa ko paw 34 ko thi twe yun tha bu tu phit par de akang song kasa thama phit de Leighton Baines atwa kasa thama bwa ma thit tan club tin tu ku ma kasa kwe ma ya kae da ka lo sai ma kaung sia ba be Leighton Baines ha be chi kan che kaung mon la tu penalty kan twe mu ma le pai nai la de tu phit par de Leighton Baines ko man u ni pya ji pha ku san la tak kare ga khoy bu chu sa kae bu tu lo a sin set man u ni pya de ka le a lo shi ni kae da phit par de အကယ်၍မန်ယူအသင်းကိုသာပြောင်းရွှေ့သွားခဲ့မယ်ဆိုရင်တော့လီတန်ပင်းစ်ကစားသမားဘွားမတ်တန်ဟာစူပလိုက်နဲ့ပုံမှန်ခမ်းနားသွားနိုင်မှာပဲဖြစ်ပါတယ်။နံပါတ်3မာရက်ဟမ်စစ်နာပိုလီသင်းရဲ့သူရဲကောင်းကဘသူများပါလဲ။များသောအားဖြင့်တော့ကွယ်လွန်သွားပြီဖြစ်တဲ့အာဂျင်တီးနားဘောလုံးသမားကြီးမာရာဒိုနာကိုနာပိုလီရဲ့သူရဲကောင်းကြီးလို့သိရှိထားကြပါတယ်။ဒါဆိုရင်ဟမ်စစ်ကတော့နာပိုလီရဲ့ဂန်ဝင်လို့သတ်မှတ်ရမှာပါ။ဟမ်စစ်ဟာစလိုဗကီးယားဘောလုံးသမားရဲ့စံပြဖြစ်ပါတယ်။ဒါပြင်နာပိုလီအသင်းသမားရဲ့ကိုယ်သွင်းအများဆုံးစံချိန်ရှင်လည်းဖြစ်ပါတယ်။ဟမ်စစ်အနေနဲ့သူ့ရဲ့ခြေစွမ်းတွေကြောင့်အင်တာမီလန်၊မန်ယူ၊ရီယယ်နဲ့ဘာစီလိုနာအသင်းတို့ရဲ့ခေါ်ယူဖို့စူးစမ်းခြင်းကိုခံခဲ့ရတဲ့သူဖြစ်ပါတယ်။ဒါပေမဲ့ဟမ်စစ်အနေနဲ့ထိတ်တန့်ကလပ်မှာကစားခွင့်ရဖို့တက်နာပိုလီအသင်းမှာပဲသူ့ရဲ့သစ္စာတရားကိုပြသခဲ့တာဖြစ်ပါတယ်။2019ခုနှစ်မှာတော့သူ့ကိုယ်သူနှိကွေးလာပြီးတော့ယူဆခဲ့တဲ့ဟမ်စစ်ဟာနာပိုလီအသင်းကိုတော့စွန့်ခွာသွားခဲ့ပါတယ်။နံပါတ်4ဟော့ခ်လူတန်ကြီးဟော့ကိုတော့ရုပ်ရှင်ထဲမှာမြင်မှုကြမှာပါ။ဘလုံးလောကရဲ့လူတန်ကြီးကတော့ပရာစီတိုက်စစ်မှုကြီးဟော့ခ်ပဲဖြစ်ပါတယ်။အန်အားသင့်ဖွယ်ရာရုပ်ပိုင်းဆိုင်ရာကြံ့ခိုင်မှုကစ်ပါဝါကစားပွဲပေါ်ဖက်ရှုနိုင်မှုနဲ့ကိုသွင်းစွမ်းရည်တွေကိုပိုင်ဆိုင်ထားတဲ့ဟော့ခ်ဟာနောက်တန်းကစားသမားတွေအတွက်တော့အိမ်မက်ဆိုတစ်ခုဖြစ်လာပြီးတော့တနေ့မှဘလုံးလောကကိုကိုင်လုံးမဲ့သူလို့ထင်မှတ်ခဲ့ကြတာပါ။အင်္ဂလန်၊စပိန်စတဲ့နာမည်ကျော်ကလပ်တွေမှာကစားဖို့ထိုက်တန်တယ်လို့သတ်မှတ်ခံထားတဲ့ဟော့ခ်ကိုင်လုံးခဲ့တာကတော့ပေါ်တူဂီ၊ရုရှားနဲ့တရုတ်စူပါလီဂ်လိုမျိုးတစ်ဆင့်နှိပ်ပြိုင်ပွဲတွေသာဖြစ်ပါတယ်။ Chelsea, Atletico တို့လိုမျိုးထိုက်တန်ကလပ်တွေကိုပြောင်းရွှေ့ခွင့်ရှိပါလျက်အောက်တန်းအသင်းတွေကိုသာရွေးချယ်ခဲ့တာကြောင့်ဟော့ခ်ကတော့ထိုက်တန်ကလပ်တွေမှာမြင့်တွေ့နိုင်ခွင့်ကိုပြည်သက်တွေဆုံးရှုံးသွားခဲ့တာဖြစ်ပါတယ်။နံပါတ်က Guillermo Ochoa Ochoa ကတော့ Mexico ကစားသမားတူပါ2014ကမ္ဘာဖလားနဲ့2018ကမ္ဘာဖလားတို့မှာလက်စွမ်းပြခဲ့တဲ့ Ochoa က Mexico ကိုသမားတူပါ2014ကမ္ဘာဖလားနဲ့2018ကမ္ဘာဖလားတို့မှာလက်စွမ်းကောင်းနေပြသခဲ့တဲ့သူကတော့လူတွေကမေ့နေလောက်ပြီဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်တော့ Ochoa ကစားခဲ့တာကမာလာကာနဲ့ Granada တို့လိုမျိုးနာမည်မကြီးတဲ့ကလပ်အသင်းတွေဖြစ်နေလို့ပါပဲ။တကယ်တော့ Ochoa ဟာလက်စွမ်းကောင်းနေကောင်းမွန်လာတဲ့ကိုသမားတူဖြစ်ပြီးတော့ FIFA ဂိမ်းခွေရဲ့ကာဗာမှာတော့အထက်တွင်းခံထားရသူဖြစ်ပါတယ်။ဒါပေမဲ့ထိတဲ့အသင်းကြီးတွေမှာမကစားဘူးတဲ့အခါမှာနာမည်ကျော်ကြားလာအောင်လို့ပတ်ပိုးပေးမဲ့အရာတွေကိုဆုံးရှုံးသွားရစေတာဖြစ်ပါတယ်။မန်ယူနဲ့လီဗာပူးတို့ဟာအိုချိုအာကိုစိတ်ဝင်စားခဲ့ပူးပေမဲ့စာရုပ်ချုပ်ဆိုခုံနိုင်တဲ့အထိဖြစ်မလာခဲ့တာကလည်းအိုချိုအာကိုထိတ်တန့်ကလပ်တွေမှာမကစားဘူးတဲ့ထိတ်တန့်ကစားသမားတို့ဖြစ်စေခဲ့ရလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါအခုပြပြပေးခဲ့တာကတော့ခြေစွမ်းကောင်းနဲ့လက်စွမ်းကောင်းနဲ့ပြတ်တနိုင်ပေမဲ့ထိတ်တန့်ကလပ်တွေမှာမကစားခဲ့ဘူးတဲ့ကစားသမားကောင်းတွေအကြောင်းပဲဖြစ်ပါတယ်။
အခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အားကစားသတင်းတွေကိုအမြဲတမ်းတင်ဆက်ပေးမှဖြစ်တဲ့အတွက်ပရိသတ်တွေကကျမတို့ရဲ့ဗိုလ်မြင့်မာ channel ကို like ဆီးဖက်လို့ထားဖို့တောင်းဆိုချင်ပါတယ်။